ရန်ကုန်မြို့ဝမြန်မာငြိမ်းချမ်းရေးစင်တာ MPC မှာပြုလုပ်တဲ့နိုင်ငံတကာအမျိုးသမီးများနေ့အခမ်းအနားကိုမြန်မာနိုင်ငံတွင်းအားထင်ရှားတဲ့အမျိုးသမီးတွေနဲ့ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေကဌာနေကိုယ်စားလှယ်တွေတက်ရောက်ခဲ့ကြပါတယ်။အဲ့ဒီအခမ်းအနားမှာကုလသမဂ္ဂအထွေထွေတွင်းရေးမှူးချုပ်ဘန်ကီမွန်ပြောဆိုတဲ့အမျိုးသမီးနဲ့အမျိုးသားဒဏ်ထူခွင့်ရရှိတဲ့နိုင်ငံတွေဟာတိုးတက်မှုရှိသလိုကုမ္ပဏီတွေမှာတောင်မှအမျိုးသမီးတွေကိုတူညီတဲ့ခွင့်လန်းပေးရင်ပေါ်ပြီးတိုးတက်နေတာကိုတွေ့ရတဲ့ဆိုတဲ့စကားကိုပြန်လည်ပြောဆိုကြပါတယ်။အလားတူဒီနှစ်ကြာရောက်တဲ့အမျိုးသမီးများနေ့အခမ်းအနားကိုရန်ကုန်တကုံမြို့အရှေ့ပိုင်းကအမျိုးသမီးစွမ်းရည်မြင့်တင်ရေးတင်နန်းကျောင်းမှာလည်းကျင်းပခဲ့ပါတယ်။အဲ့ဒီအခမ်းအနားကို88မျိုးဆက်ကျောင်းသားများအဖွဲ့ကလည်းတက်ရောက်ခဲ့ကြပါတယ်။မျိုးသမီးရေးရတယ်ဟာအလုံးမလုံးဘူး။တော့တကယ်လည်းလုံးလုံးဘူး။အဲဘာပွဲညာပွဲရှိတဲ့ခါကျဝိစာပြီးတော့သွားကြတယ်။ဒါမှအရင်တော့အမျိုးသမီးရေးရအခုမှမရှိဘူးလားဆိုရှိတာဒါပေမဲ့ကျမတို့ဒီခုနိုင်ငံရဲ့အကြောင်းလဲကိုတိစောက်တဲ့အခါမှာကျမတို့ဘယ်သူ့ကိုမှချန်ထားလို့မရပါဘူးတစ်ချိန်တော့ကျမတို့ကထောင်ထဲမှာနှိပ်စက်ခံရရတယ်ဘဝတွေဖြစ်ခဲ့ရတယ်ကျမတို့ရဲဘော်တွေအသက်ပေါင်းများစွာဆုံးရှုံးနေတယ်ဒါပေမဲ့အဲ့ဒီနာကျင်မှုကိုကျမတို့နာကျင်မှုဖြစ်သတ်မှတ်နေမယ်ဆိုလို့ရှိရင်ကျမတို့နိုင်ငံရဲ့အကြောင်းလဲပြည်သူတွေအတွက်နာကပ်ကိုကျမတို့ဘယ်လိုမှထိုက်ကြည့်ပြလို့မရပါဘူးအဲ့တော့ကျမတို့ခံစားနေရတဲ့အားလုံးကိုကျမတို့ကသမိုင်းတစ်ခုအနေနဲ့ကျမတို့ရဲ့နာကျင်မှုတွေအားတစ်ခုနေလို့ပြောလို့ရှိခဲ့နိုင်ငံရေးအကျဉ်းသားတွေအကြောင်းကိုအဓိကထားရေးသားတဲ့စာရေးဆရာမနှိမ့်မိန်ကလည်းမြန်မာမျိုးသမီးတွေရဲ့စွမ်းဆောင်ရည်ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောပါတယ်။မိန်းမသားတောင်မှာဒါချစ်ချင်းနဲ့သာဆိုတာပါလား။ဒီခါမှာကျမတို့ကပြောချင်ပါတယ်။ကျမကမိန်းမရောင်ချားနေတဲ့အိမ်ကိုလာတိုက်ပေးလို့ဆက်တာ။ဟာလို့ရှိပါတယ်။ရောင်ချားနေရငွေကြေးရှာပေးနေတယ်။ကျမတို့ကရလာတဲ့ပတ်စံနဲ့မိသားစုတောင်းမှာဘလို့စဉ်းခံဝေးရမယ်။အဲ့ဒီမှာမိခင်ရဲ့ဇနီးရဲ့အမတစ်ယောက်ရဲ့အတော်တစ်ယောက်ရဲ့အဖိုင်တစ်ယောက်ရဲ့မိခင်စိတ်ဘောနာစီးဝင်တယ်။ဘာလို့လမ်းမှာဘာလို့တုံးဆွဲလဲဆိုပြည်စုံအောင်တုံးဆွဲရတယ်။အလားတူပဲဒီနှစ်ကြာရောက်တဲ့နိုင်ငံတကာအမျိုးသမီးများနေ့ကိုနေမျိုးတချို့နဲ့ပြည်ပနိုင်ငံတချို့မှာရှိကြတဲ့မြန်မာအမျိုးသမီးတွေကလည်းကျင်းပခဲ့ကြပါတယ်ရှင်။